ရန်ကုန်တိုင်းအစိုးရအဖွဲ့ကရောင်းချပေးနေတဲ့အင်အားစီမံကိန်းမှာဝယ်ယူတဲ့သူတွေနဲ့ထောက်ခံပေးတဲ့သူတွေအကြားမှာအကျင့်ပြတ်ချစားတာတွေမရှိဘူးပြည်သူတွေအတွက်တိုင်ကြားရေးဌာနတစ်ခုရှိဖို့လိုအပ်တယ်လို့လွတ်တော်ကိုယ်စားလှယ်ဒေါ်ကြည်ပြားကပြောပါတယ်လင်းဆက်အောင်တင်ပြပို့ထားပါတယ်ရှင်ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့အင်အားစီမံကိန်းရောင်းချရေးကြီးကြပ်မှုကော်မတီကအိမ်ခန်းတွေရောင်းချပေးရမှာတိုက်ခန့်ဝင်နေတဲ့သူကရက်ွက်အုပ်ချုပ်ရေးမှုမြို့နယ်အုပ်ချုပ်ရေးမှုအပြင်လွှတ်တော်ကိုယ်စားလှယ်တွေရဲ့ထောက်ခံချက်ပါမှရှောက်ထားဝယ်ယူလို့ရနိုင်မယ်လို့ရန်ကုန်တိုင်းဒေသကြီးလွှတ်တော်ဥက္ကဋ္ဌကလွှတ်တော်ကိုယ်စားလှယ်တွေကိုဖေဖော်ဝါရီလ26ရက်နေ့ကတရားဝင်အကြောင်းကြားစာပေးပို့ထားပါတယ်အစစ်အစင်ထောက်ခံစာတွေရယူရတဲ့အတွက်လက်ငွေပေးရနိုင်တယ်ဆိုပြီးစိုးရိမ်ပူပန်မှုတွေလည်းရှိနေပါတယ်complaint center မျိုးရှိနေရင်ပို့အဆင်ပြေတယ်ဟုတ်တယ်ထောက်ခံစာသွားထိုးခိုင်းတယ်ဒါပေမဲ့ထိုးတာဘယ်လောက်ပြီးလဲရတယ်ဆိုတာမျိုးပွန့်ပွန့်လင်းလင်းနဲ့ပြောလို့ရမဲ့ complaint center မျိုးလည်းရှိထားပေးတယ်လို့ယူဆတယ်မှန်မှန်ကန်ကန်ပေါ့နော်အခုကတခုခုဆိုလို့ရှိရင်တိုင်လိုက်ရင်ပြဿနာတက်မှာလားဟိုတိုင်တယ်ဆိုလို့ရှိရင်လည်းတိရမနာမည်နဲ့အတိအကျပါညာအဲ့လိုမျိုးတိုင်တဲ့ခါကျလူတွေကအလုံးရှုပ်ခံလို့တော်ပြီးရော့ရော့သူ့ဒီလောက်လေးပေးလိုက်ရတာပဲဆိုပြီးတော့ပေးလိုက်ရင်းနဲ့ပေးလိုက်ရင်းနဲ့ပဲ correction တွေကလည်းများလာတာလေဆိုတော့ complaint center မျိုးပြည်သူတွေအတွက်လည်းရှိတယ်အစိုးရအင်အားစီမံကိန်းမှာအိမ်ခန်းဝယ်ယူရှောက်ထားကျင်တဲ့သူတွေအနေနဲ့ရန်ကုန်တိုင်းဒေသကြီးအတွင်းမှာရှိတဲ့အင်အားစီမံကိန်းတွေကအိမ်ခန်းတစ်ခန်းကိုပဲရှောက်ထားခွင့်ရှိပြီးတပ်ဆိုင်ရာလွှတ်တော်ကိုယ်စားလှယ်တွေရဲ့ထောက်ခံစာမပါရင်တော့အင်အားစီမံကိန်းဌာနကတိုက်ခန်းဝယ်ယူရရှိနိုင်မှုလျှောက်လွာကိုလက်ခံမှာမဟုတ်ဘူးလို့အစိုးရနဲ့လွှတ်တော်ကတရားဝင်ညွှန်ကြားထားပါတယ်။မူဝါဒကရခိုင်ရခိုင်အစိုးရများရဲ့လုံနီးကန်နီးအတိုင်းပဲဖြစ်နေတဲ့အငြေဟောသဘောမကျဘူး။လိုအပ်ကန်ကတော့တော်တော်ခက်ပါတယ်။ခက်ပါတယ်ဆိုတော့ထောက်ခံချက်တောင်းတာအင်္ဂေရိုးကိုထောက်ခံလာတဲ့မဲဆန္ဒကျင်လူစုကိုပြန်ပြီးထောက်ခံချက်တောင်းလို့အင်္ဂေရိုးတော့ပြီးမှာပဲလေပြီးမှာဆိုတော့ဓာကြီးကတော့အင်္ဂေအမြင်တော့မဖြစ်သင့်ဘူးပေါ့နော်မဖြစ်သင့်ဘူးဆိုတော့ပထမချက်ကတိုင်းနိုင်ပြည်အစိုးရကလွတ်တော်နေတဲ့တရားလေးအသေးသေးလွတ်လွတ်ကိုယ်စားလှယ်တွေကလည်းလွတ်ဆောင်မှာဘာလို့အောင်မလဲမသိဘူးမူဝါဒလည်းတတ်တတ်မှမရှိအဲ့တော့အဲ့ဒါလေးဖြစ်တယ်နောက်ကြမှာဒါတရားဝင်ဖြစ်ပါတယ်ထောက်ခံပြီးပါဆိုတော့လည်းညွှန်ကြားချက်သဘောမျိုးလာတော့လေလောကကံခက်တာပေါ့နော်အင်္ဂေအမြင်မျိုးဟန်တော့မကြိုက်ဘူးပေါ့အရင်အစိုးရလက်ထက်ကတော့အင်ယာကအခန်းတွေဝယ်ယူရေးကိစ္စမှာလွှတ်တော်ကိုယ်စားလှယ်တွေရဲ့ထောက်ခံစာမလိုပဲရက်ွက်နဲ့မြို့နယ်ကထောက်ခံစာပဲလိုတယ်လို့ရက်ွက်နဲ့မြို့နယ်အုပ်ချုပ်ရေးမှူးတွေကပြောပါတယ်အင်ယာစီမံကိန်းတွေကိုရောင်းချရမှာအရင်တစ်ကြိမ်နဲ့မတူပဲအများပြည်သူကုမ္ပဏီဝန်ထမ်းအစိုးရဝန်ထမ်းနဲ့ပင်စင်စားဆိုပြီးလေးမျိုးခွဲခြားကရောင်းချပေးမှာဖြစ်တယ်လို့လည်းပြောပါတယ်ခင်ဗျာကျွန်တော်ကလင်းဆက်အောင်ပါ